ုံများများလေးသိမယ်လို့ဒီနေရှိတယ်။အဲ့တော့ဒီကအားလုံးကလာတော့တင်းရလေဟိုပိုင်တော့ပေါ့နော်တချို့တို့ရာတွေကဘုရားကသိပြီးတော့မလုပ်ဘူး။အဲ့တော့ဒီကစောင့်ကြည့်ရဆိုတော့သူကလည်းသူ့ကိုတိုက်ရိုက်ဆော်ကားလိုက်တာဆိုတော့အဲဒီကပြောချင်တာကတော့ရဲစခန်းမှာတိုင်ခဲ့ဖွင့်ခဲ့ပါတယ်။ဒါပေမဲ့ဘာကိုဆက်ပြီးတော့ဆက်လက်ပြီးတော့စောင့်ရမလဲဆိုတာပေါ့။ဒီလေးပါအောင်ရှင်းအောင်။မလည်းလည်းတိုင်ထဲမှာပါဖြစ်တယ်ဖြစ်တော့ကြတော့သူကအမောက်ကွာဟိုမထက်နေတာလို့ပဲကွာသိရမလားဟိုဘဲတိုက်ရှင်တာလို့ပြောတဲ့ရုပ်ပြတာလေးမုတ်တန်တိုင်းပေါ့အုတ်ထုတ်ဆောင်လာတဲ့မျက်မှန်အမဲတဲ့ပေါ့အဲဟိုအမဲနဲ့အဲ့တော့အမောက်ကိုပေါ်တင်လာပြီးတော့ဖွင့်မကောင်းလို့နဲ့ဓာတ်ပုံကွာဟိုအနီးကပေါ့နော်ပေါ်တင်လာကိုကြောင့်ကိုယ်ရိုက်တာပေါ့အဲ့ဒါနဲ့ပတ်သက်လို့ပေါ့ဟုတ်ပုံမှန်ပြောတယ်ပေါ့သူကဒူလီယူသွားတယ်အမောက်ပြောတယ်ဒါတော့လို့ရှိရပေါ့နော်ဒီလိုမျိုးသွားဆိုတော့ဟုတ်ဟုတ်ထားပြီးတော့ဆက်ပြီးသွားတယ်။ဟန်ရင်းဦးဆိုတဲ့အကောင့်နဲ့တိုက်ခိုက်နေတဲ့သူပေါ့။အဲ့တော့ဟန်ရင်းဦးရေတို့ဒီကနေပြောကြပါတယ်။အဲမင်းထားခဲ့တဲ့ဖုန်းကိုပေါ့နော်ကိုတက်ပုံကိုရိုက်လိုက်တယ်။မင်းထားခဲ့တဲ့ဖုန်းကိုပြန်လို့ခြင်းတဲ့ဆိုရဲစခန်းမှာသွားယူတာလို့အဲ့ဒါလေးပြောကြတာပါ။ထားခဲ့လိုက်တယ်ဆိုတော့အမကသွားအပ်ပြီးပါပြီလို့အဲ့ဒါလေးပြောခြင်းတဲ့ချင်းဟုတ်